စီဒီအိမ်ကတရေချောက်တယ်လို့တမျိုးလုံးကပြောနေကြရင်တော့အာစီအိမ်ရလည်းကြီးဆိုတော့6ချားရင်လည်း6ချားညင်ကြတယ်နေမှာတရေပိုင်မရှိပါဘူးဘယ်မင်းသာတက်တက်လေးတော့မရှိဘူးကိုချန်လေးကညဘက်ဆိုတိတ်ဆိတ်နေရပဲနော်အရှိကိုင်90အနောက်ကိုင်90ဘာသမ်းမှမကြစေရဘူးဒီအိမ်ကြီးမှာတရေများရှိလားမသိဘူးကွာငါကြီးတော့တရားတော့ကိုင်နေတယ်တတတတတရေปลอกปลาปลาหนามเลยกูไอ้ผู้ผีอ่ะบดุเลยตาจม่าไอ้กายอ่ะจม่าตุ้ยไอ้กายนูคะปลาตุ้ยใหญ่ใหญ่แล้วก็ไปร้องเพลงบาริปะเนี่ยแหละลูกกาดิยอตาดิยอปลอกปลาปลาไม้ๆลอกุ้งควายဟာကူလာနင်းနေပါလားလေငါဘလို့ပါမှာလဲငါဒီမှာကြာနေတာတော့ရောဣခန်းနေဟာဘလို့တော့အမှာလဲမချက်ပါနဲ့လာတော့မယ်လာတော့မယ်ဟာဟာရှင်ပြောတော့ယောက်ျားလေးရယ်ဆင်းလို့ဆိုအဲ့ဒါဆိုမင်းလေးတက်ကဘယ်ရောက်လာမင်းလေးတယောက်ရောက်ရောက်ပြောတာလားချိန်နင်းဘလို့လုပ်ပြင်းရအောင်ဟာဒါပါလဲเนี่ยนี่แม่มาวัดทายเลยฮะทีวีจะได้ดับเชื้อปูเลยคว้าบ่มาเต็มรูแชมเปญนี่จะคว้าปีควันตาเชียวมูบ่มาเต็มรูทายเลยจะยาลงมาเองไอ้แม่รวมบ่มาเต็มรูฟังคลิปที่เอาอะเสกเว้ยนี่นายุเตยมาอยากจ้าเลยไป6จ้าได้เมคลิปสู่ไม่ชอบกูเนี่ย